အားလုံးပဲမင်္ဂလာပါနားဆင်ချက်တန်းနဲ့ကြိုဆိုပါရစေဒီကရတော့ကေတတကူနေဖြစ်တဲ့အတွက်မန်ပီတာကြာရင်ရေးသားထားတဲ့ကေတတကူနေဖြစ်ပေါ်လာဖို့တပိုင်းကြောင်းလေးကိုမျှဝေပေးချင်ပါတယ်စာရေးသူကိုစားအမှန်စကားဤစာအုပ်ကိုနှစ်ဆင်ကျင်းပမည်ဖြစ်တော့ကရင်မျိုးသားနှစ်တကူနေဖြစ်ပေါ်လာဖို့တပိုင်းကြောင်းကိုသတိရမှတ်မိစေရန်စာသံဟုအမိပေးထားတော်ကြားစာအုပ်ထုတ်ဝေရခြင်းအဓိကရည်ရချက်မှာကရင်တမျိုးသားလုံးနဲ့တက်ဆိုင်တော့ကရင်အမျိုးသားနှစ်တကူပွဲတော်ပေါ်ပေါက်လာဖို့နှင့်ကရင်နှစ်တကူနေတွင်ကျင်းပလိရှိတော်ဒလိထုံတမ်းများဤတမိုင်းเจ้าဟုတော်၎င်းတရင်ပြက်ကြိန်ခုနှစ်တို့မဟုတ်ကရင်ခုနှစ်နှင့်ပတ်သက်ပြီးကရင်တမျိုးသားလုံးတရှိရတော်၎င်းရည်ရွယ်၏ထုတ်ဝေရခြင်းဖြစ်ပါသည်ကျွန်တော်တို့ကရင်လူမျိုးများပါကရင်မျိုးသားနှစ်တကူနေပေါ်ပေါက်လာဖို့ကိုတော်၎င်းကရင်ခုနှစ်ရည်တွက်ပုံတော်၎င်းတော်တော်များများမသိရှိကြပြီထို့ကြောင့်ဤစာအုပ်ကိုဝေမျှ၍တော်၎င်းဖတ်ရှုပြီးဝေမျှ၍တော်၎င်းယူဇက်တပြားအားလက်ဆင့်ကမ်းပေးကြပါရန်လို့ဆိုအပ်ပါသည်ကျွန်တော်တို့ကရင်လူမျိုးတွေခေါ်ထုတ်เสียဝင်းပြเสียတပိုင်းကြောင်းများစွာရှိပါသည်ထို့တပိုင်းကြောင်းများပါစာပေနှင့်တက်ဆိုင်သောတပိုင်းကြောင်းယဉ်ကျေးမှုဓလိထုံးစံနှင့်ပတ်သက်သောတပိုင်းကြောင်းအမျိုးသားရေးနှင့်ပတ်သက်သောတပိုင်းကြောင်းတော်လှန်ရေးနှင့်ပတ်သက်သောတပိုင်းကြောင်းနိုင်ငံရေးနှင့်ပတ်သက်သောတပိုင်းကြောင်းစသဖြင့်များစွာတွင်မှကရင်အမျိုးသားတစ်တစ်ကူးနေနှင့်ပွဲတော်နေတွင်ကျင်းပလျက်ရှိသောဒလိထုံတမ်းများပေါ်ပေါက်လာဖို့တပိုင်းနဲ့ကရင်ခုနှစ်ရည်တွက်ပုံတပိုင်းကြောင့်တို့ကိုပေါ်ထုတ်ဝေမျှရခြင်းဖြစ်ပါသည်ဤစာအုပ်ကိုဖတ်ရှုပြီးသိရှိသမျှအားမျိုးဆက်တဲ့လူငယ်များတို့လက်ဆင့်ကမ်းပြောပြခြင်းဖြင့်တပိုင်းကိုလက်ဆင့်ကမ်းဝေမျှပေးကြပါရန်လဲမေတ္တာရက်ခံအပ်ပါသည်ဤစာအုပ်ဤမူရင်းမှာအင်္ဂလိပ်ဘာသာဖြင့်ရေးသားထားခြင်းဖြစ်ပါသည်မူရင်းအင်္ဂလိပ်ဘာသာမှဘာသာပြန်ခြင်းဖြစ်သဖြင့်လွဲချော်မှုများရှိခဲ့လေနားလည်ပြီးကြရဲ့ပြစ်တာရက်ခံအပ်ပါသည်ကရင်မျိုးသားတင့်တကူနေတွင်အားလုံးပျော်ရွှင်ကြပါစေ Happy Grand New Year စောကျော်ထေးရင်ဆွစဲကြိမ်မြောက်ကရင်နှစ်တကူနှစ်ပတ်လည်နှစ်2019ကရင်မျိုးသားပြက်ကလေးနှစ်1959နှစ်စဉ်ကျင်းပပြေကရင်နှစ်တကူနေဖြစ်ပေါ်လာပုံတပိုင်းကြောင်းကိုသတိရမမိစေရန်စာတမ်းအဖွဲ့ဝင်ဥက္ကရတဘာပတိမြို့နယ်နှင့်ဒီရဆိုင်ရာကိုယ်စလဲများနေတကွယန္တီရဝေမကြွားရောက်လာကြတော့ခရင်မျိုးသားညီကိုမောင်နှမများနဲ့ပြည်တော်စုတိုင်းရင်းသားညီကိုမောင်နှမများအားလုံးတို့ခရင်မျိုးသားပြက်ကလေး1958ခုနှစ်80ကြိမ်မြောက်ခရင်နှစ်တကူနှစ်ပတ်လည်နှစ်2019ခုနှစ်တို့တက်ရောက်လာကြတော့လူထုပရိသတ်ကြီးအားနှစ်စဉ်ကျင်းပပြေခရင်နှစ်တကူနှစ်ဖြစ်ပေါ်လာပုံတပိုင်းကြောင်းကိုသတိရမှတ်မိစေရန်စာတမ်းအားရှင်းလင်းဖတ်ကြားရန်အခွင့်ပေးတော်သက်ဆိုင်ရာအကြီးအကဲများကိုကျေးဇူးတင်ရှိကြောင်းဥစွာပတာပပြောကြားလိုပါသည်။ယနေ့ဒီကရင်လူမျိုးများအတွက်1959တလေးတရက်နေ့နှင့်ထိုင်ခေါက်ဖို့တရက်နေ့ကရင်၌ကြာရောက်သည်မြန်မာလူမျိုးတို့အတွက်1388ပြာဒူလဆန်းတရက်နေ့ဖြစ်သည်။ကရင်နှစ်တကူနေ့အား1936ခုနှစ်မှစတင်လာခဲ့ပြီးယနေ့ဒီ80ကြိမ်မြောက်မင်္ဂလာအပေါင်းနှင့်ပြည့်စုံသောအခမ်းအနားကိုကျင်းပခြင်းဖြစ်ကြောင်းမှတ်ယူနိုင်ပေသည်။ကရင်မျိုးသားများအနေဖြင့်ဤနှစ်တကူနှင့်အခါတမင်ရ၌ဝမ်းမြောက်ပျော်ရွှင်စွာမျော်လင့်လျက်ခရီးရများအနေဖြင့်ဖခင်เจ้าများ၌လူထုဝတ်ပြုအစည်းအဝေးများတက်ရောက်ကြပြီးဗုဒ္ဓဘာသာများအနေဖြင့်တက်ကြီးရွယ်အိုများကိုပူဇော်ကြော့ပြီးဘုန်းကြီးများအားဆုကပ်ပူဇော်ကြပါသည်ဤကရင်မျိုးသားနှစ်တကူနေ့သည်နိုင်ငံတော်အစိုးရမှမြန်မာတနိုင်ငံလုံးတရားဝင်ရုပ်ပိတ်ရအဖြစ်သတ်မှတ်ပေးတော်ရည်တည်ရဖြစ်ပါသည်ဥစွာပထမစကားချီးအနေဖြင့်တပိုင်းပြည်သားရှင်အချို့မှလိလာတွေးရှိထားကြတော့ကရင်မျိုးသားပြက်ကလေးနဲ့ပတ်သက်၍ခင်ပြင်ပန်းစားချက်အချို့ကိုပြောကြားလိုပါသည်အချို့သောတပိုင်းပြည်သားရှင်များကပြောကြားသားဒီပါကရင်တိုင်းရင်းသားမျိုးနွယ်စုသည်မွန်ဂိုလီးယားမျိုးရုံးမှဆင့်တက်လာပြီးမြန်မာပြည်အသွင်းတို့ယူတန်ဒေရတရုတ်ပြည်အနောက်ပိုင်းမှတစ်ဆင့်ဖြတ်တန်းကမတူညီကွဲပြားသောအုပ်စုခုနှစ်စုဖြင့်ဝင်ရောက်လာခဲ့ကြခြင်းဖြစ်သည်ပထမဦးဆုံးအုပ်စုမှာယူတန်ကို BC 1128ခုနှစ်၌ဆုတ်ခွာလျက်မြန်မာနိုင်ငံအတွင်းတို့ BC 1125ခုနှစ်၌ရောက်ရှိလာခဲ့ကြသည်ဒုတိယအဖွဲ့မှာယူတန်ဒေရကို BC 941၌ထွက်ခွာလာခဲ့ကြပြီးမြန်မာနိုင်ငံအတွင်းတို့ BC 939ခုနှစ်၌ရောက်ရှိလာခဲ့ကြသည်ကရင်မျိုးသားများစတင်ရောက်ရှိလာခဲ့ကြတော့ BC 939ခုနှစ်ကိုအခြေခံပြီးယနေ့အထိတိုင်အောင်တွက်ချက်လျင်ကရင်မျိုးသားပြက်ကလေးနှစ်မှာ1958ခုနှစ်ဖြစ်ပေသည်ဒ
ူရီယာနေဖြစ်ကရင်မျိုးရာတစ်တစ်ကူနေဒီအဘဲကြောင့်မြန်မာပြက်ကရင်ပြာရူလဆန်းတရက်ဒီ၌ကြားရောက်ကြောင်းကိုပြန်လည်သုံးသပ်ရဖြစ်သည်ကိုလိုနီအချိန်ကာလအတွင်း၌ကရင်မျိုးရာအဖွဲ့အစည်း KNA ဟူသောကရင်မျိုးရာများထဲ၌ဒေါကလိုဟုလူတီများတော်ပထမဦးဆုံးကရင်အဖွဲ့အစည်းကိုကရင်မျိုးရာများမှစတင်ဖွဲ့စည်းတည်ထောင်ခဲ့ကြသည်ဤအဖွဲ့အစည်းသည်1938ခုနှစ်မှစတင်လျက်ကရင်စာပေနှင့်ရည်ကြီးမှုကိုတိုးတက်ပြန့်ပွားအောင်ဆက်လက်ဆောင်ရွက်ရန်ကရင်အမျိုးသားများအတွက်ကရင်အမျိုးသားနေကိုတရားဝင်ရုပ်ပရအဖြစ်တက်မှတ်ပေးရန်ကိုလိုနီအစိုးရအားစတင်လျှောက်ထားခဲ့ကြသည်သူတို့၏ရည်ပန်းချက်၏ဥတီချက်တို့မှာကရင်အမျိုးသားများအချင်းချင်းပူးပေါင်းဆောင်ရွက်လျက်ကရင်အမျိုးသားစုထဲ၌စီလုံးညီညွတ်မှုကိုတည်ဆောက်သွားရသည့်အချိန်တည်းပါပဲပြည်ထောင်စုတိုင်းရင်းသားတရက်လုံးနှင့်တူညီသောယုံကြည်မှုကိုအောင်မြင်စွာတည်ဆောက်သွားရသည့်အတူရှင်တွဲညီညွတ်စွာနေထိုင်တွားတိုင်ရပေဖြစ်သည်ကိုလိုနီအစိုးရသည်ကရင်မျိုးသားမျိုးချင်းစိတ်ရှိသူများ၏ခံယူချက်သဘောထားသည်ကြီးထွားလာပြီးကရင်မျိုးသားစိတ်ဓာတ်သည်ကရင်လူမျိုးများအားအင်အားကြီးသောမျိုးချင်းစိတ်ကြီးသူများဖြစ်လာစေရန်အားပေးမိသာတတိယပိရှိမလွဲဧကန်ဖြစ်လျက်ကိုလိုနီကိုဆန့်ကျင်သောကျိုးပန်းဆောင်ရွက်လှုပ်ရှားမှုတို့၌ပူးပေါင်းဆောင်ရွက်သွားပြီးကိုယုံကြည်ထင်ပြေဖို့ပေါ်တော့ကြောင့်ကရင်မျိုးသားတွေကိုအသီးပွတ်ပြုပေးရန်အတော်ပင်ကြောက်ရွံ့နေကြသည်တို့ဖြစ်၍အစိုးရသည်ကရင်မျိုးသားတည်းအစားကရင်တည်းတည်းကူးတည်းအဖြစ်တပ်မတ်မှုကိုခံယူရန်ကရင်ခေါင်းဆောင်များအားနားချခဲ့သည်ထို့ကြောင့်အထက်လွှတ်တော်ပါလီမန်မှကရင်အဖွဲ့ဝင်များမှစီဝေးခေါ်ယူပြီးဤအကြောင်းအရာကိစ္စနှင့်ပတ်သက်၍ဆွေးနွေးခဲ့ရာနောက်ဆုံးတွင်မြမပြာသူလဆန်တရက်တွေကိုကရင်တည်းတည်းကူးတည်းအဖြစ်တညီတညွတ်ထဲဖြင့်အောက်ပါအခြေအနေများအရရွေးချယ်ဆုံးဖြတ်ခဲ့ရသည့်အထည်ဖြစ်သည်၁ပြာသူလဆန်တရက်တွေကိုကရင်မျိုးသားတည်းအလုံးမှလူမျိုးပါတာပခွဲခြားပဲလက်ခံသည်၂ဤပြာရူလဆန်တရက်နေ့ဤတစ်ချိန်တည်းပါပဲစလေးတရက်နေ့တို့မဟုတ်ထိုင်ခောက်ဖို့တရက်နေ့၌ထတ်တူကြောက်ရောက်ကြောင်းအတီးပြုသည်၃စလေးနေ့ထိုင်ခောက်ဖို့လာများသည်ပြာရူနေ့ထတ်တူကြောက်ရောက်မှုရှိပြီးကရင်မျိုးသားများအတွက်ချက်တီမိဂလာနေ့ပြည့်စုံသောကောင်းမြတ်သည့်လာပြက်များဖြစ်သည်၄ဤနေ့တွင်ကရင်လူမျိုးများသည်အတ္တတရှိထိန်းသိမ်းထားနိုင်သောကောက်ပဲဤတံများကိုထုတ်လုပ်ခြင်းအရာတစ်များကိုစောက်လုပ်ခြင်းနှင့်လေဟာပြေအတ္တတောင်ရအတွက်နေရာအစ်စ်များကိုတပ်ပတ်ချင်းများလှုံ့ဆော်ကြသည့်အချိန်ဖြစ်သည်တို့ဖြစ်၍အောက်ပါအခြေအနေများအရကရင်မျိုးသားတစ်တစ်ကူးနေကိုရွေးချယ်ခဲ့ကြသည်အစိုးရသို့ကရင်မျိုးသားတစ်တစ်ကူးနေအားအတိပြုရန်ကိစ္စအတွက်လက်ပတ်ထိုးတင်ပြခဲ့ကြတော့ပါလီမန်မှကရင်ပါလီမန်အမတ်များမှအောက်ပါတိုင်းဖြစ်သည်၁စောဂျွန်စင်ဒီပိုမေ၂စောမြသိန်း၃မန်းရွှေပ၄စောစစ်စဒီလူဒီ၅စောဖေတာ6. မန်းကန်အေး 9. မန်းထွန်းခင် 10. မန်းရွှေညွတ် 9. စောတာတွေ 10. ဥလဖေး 11. ဥဖိုးပြေ 11. စောဖိုးချစ်တလေးလာထိုင်ခောက်ဖူလာတရက်နေ့ကျာဒူလာဆန်တရက်နေ့တို့ရောက်ရှိလာတိုင်းကျွန်တော်တို့ဤတက်ကြီးရွယ်ဦးဘူးဘွားတို့ဒီစုဝေးကြလျက်တိုက်တိုက်ဝိုးဝိုးပျော်ပျော်ပါပါဖြင့်ကောက်တစ်စားခြင်းအထိမ့်အပ်ပွဲများကိုပြုလုပ်ကျင်းပကြသည့်အပြင်ကရင်လူမျိုးများသည့်အောက်ပါအစင်လာများကိုလည်းလောက်ဆောင်ကြကြောင်းတွေးရှိရပါသည်တက်လေယာပြည်နှင့်ဥယျာဉ်ချမ်းပြည်များမှထွက်ရှိသောကောက်ပဲတည်တံအသည့်များတတိဝလံများကိုအတူတကွဝိုင်းဝန်းချက်ပြုတ်စားတော့ကြသည်နှင့်လူငယ်များအားလုံးတို့ကလည်းညပိုင်းတွင်ကြိုးစား၍တဘာဝအလတရားများကိုပေါ်လွင်စေရန်ပျော်ရွှင်စွာဖြင့်စားတော့ကြသည်၃တာလီထိုင်ခောက်ဖို့တရက်နေ့တတ်ဆွဆော့တွင်ရွာသူရွာသားများအားလုံးနှင့်ရက်ကွက်တွင်နေထိုင်သူတို့သည်တပ်ပတ်ထားတော့ဒီအတိုင်းစုဝေးလျက်တက်ကြီးရွယ်အိုများကိုအယူအသိပေးခြင်းပူဇော်ကြော့ခြင်းတို့ကိုပြုလုပ်ကြသည်ထို့နောက်ပျော်ရွှင်စွာဖြင့်အတူတကွစားတောက်ကြသည်၄ဤမင်္ဂလာရှိသောနေ့တိုင်းဒေရအလိုက်တောင်ပေါ်နှင့်ဒေရအသီးသီးမှရံပွဲများမတားလူမှုများနှင့်လက်တုပ်ပြခြင်းများကိုရက်စဲအင်းကြီးစီလျက်ယင်းဒီကျော်ဝင်ခြင်းဂျင်းကျဲခြင်းနှင့်မင်္ဂလာရှိခြင်းများကိုဖြစ်ပေါ်စေသည်ကဤမင်္ဂလာရှိသောတစ်တစ်ကူးနေ့၌ကျွန်ုပ်တို့ကရင်လူမျိုးများသည်အိတ်စ်ဆောက်လို့ရန်အုံပြစ်ချခြင်းနှင့်တောင်ပေါ်နှင့်ဒေရအတီးတီးရှိတောင်ရံပြည်စိုက်ကွက်အစ်စ်များကိုရှင်းလင်းခုတ်ထွင်ခြင်းများကိုလှုပ်ဆောင်ကြသည်ယခုစင်ပြစ်ထက်၌ပြတ်တင်ဆက်လျက်ရှိသောဂုံပြုခြင်းအခမ်းအနားသည်ကျွန်ုပ်ယခုပင်ပြောကြားသွားခဲ့သောရူးရထုံတန်းတင်လာများအရာတရုပ်ဖော်ထားခြင်းဖြစ်ပါသည်လူငယ်တော်နှင့်ဟောင်းကိုကြော်လွန်လျက်ရောက်ရှိလာသောတလီထိုင်ခောက်ပူတရက်နေ့၌ကျွန်တော်တို့အားလုံးစုဝေးလျက်တက်ကြီးရွယ်အုပ်များကိုပူဇော်ကြော့ကပိတ်ခိုးပြောခြင်းရိုးရအကတိရိုးရတချင်းများကိုပျော်ရွှင်ဝိကြွားစွာဖြင့်ကခုံတီဆိုလျက်
အတူတကွစားသောက်ပွဲများကိုလည်းကျင်းပကြသည်ကျွန်ုပ်တို့၏ပြည်တော်စုတိုင်းရင်းသားမျိုးနွယ်စုများနှင့်အတူကရင်လူမျိုးများသည်လည်းချမ်းသာဒုက္ခနှင့်ပူဆွေးတော့ကဒုက္ခများအကြား၌ခိုင်ပါအာကြီးတော်ပြည်တော်စုမြန်မာနိုင်ငံတော်ကြီးကိုတည်ဆောက်ရန်ကြိုးပမ်းသွားရပါပြီ။ဤထူးမြတ်သောအခမ်းအနားအဖြစ်ကျွန်ုပ်တို့ကရင်လူမျိုးများသည်တတိုင်းရန်လုံးရှိတိုင်းရင်းသားလူမျိုးနွယ်စုများနှင့်အတူလက်တွဲပါဝင်လျက်နိုင်ငံတော်ကြီးတစ်ခုလုံး၏ကောင်းကျိုးချမ်းသာနှင့်လမ်းစဉ်များအတွက်အသက်တရောအဓိကထားကြိုးပမ်းလှုပ်ဆောင်သွားရပါပြီ။ဒီမျိုးသားရည်ကြည်မှုနဲ့ဒလိရိုးရာထုံတဲ့ဆီလာစုကိုမြင့်မြန်စွာထိမ့်သိမ်းထားနိုင်လျက်ဘလူတမအယူထားစိတ်နဲ့မကောင်းမှုများသည့်မိတို့အပေါ်ပြမရှိပဲချစ်ချင်းငြိမ်းချမ်းခြင်းနဲ့ပျော်ရွှင်ခြင်းတို့ကိုလူသားတိုင်းရရှိနိုင်ကြပါစေ80ချိန်မြောက်ခရီးနှစ်တကူနေ့တိုင်းနှစ်တကူဂုဏ်ပြုခြင်းကော်မတီအဖွဲ့ဝင်များမှအားလုံးကိုပျော်ရွှင်ပွဲကောင်းသောခရီးအမျိုးသားနှစ်တကူနေ့ဖြစ်ပါစေကြောင်းဤအချိန်အခါတပရတိုင်းလှုပ်ခွန်းဆက်တာလိုက်ပါသည်ကျေးဇူးတင်ပါသည်ဗန်းပိတာကြရင်